ောက်ဆိုဒေါ်လာဦးတယ်။အော်ရရပြီလေ။ဟဲ့ဘာဆိုင်မုန်နေရ။အော်မော်နီကာပါ။ငါခုနဟိုကောင်နေလိုင်းနှောက်ချက်နေလို့ငါလည်းကြံမိကြံချန်လိုက်တာ။နှောက်ချက်တာရင်းမရှိဘူး။ငါပါထိုးခတ်နေရအောင်။ဒီကောင်နေလားထိုးရဲမှာဟာတာပဲ။ရတော့မယ်ဘာဘိုင်။ဆောင်ကစားပဲ။နေမလားဒါလည်းမလားမောလိုက်လေဒီခြေထည်ဘာဖြစ်လာပြန်မလဲမလေးအင်းကြီးငါကြိုက်တာရွေးယူပြီးခွင့်ပြီးတာဟမ်အဲ့လေငါကြိုက်တာယူတော့သူကပတ်စံတောင်းတာကိုနင်ပတ်စံမပေးတော့မှနင်ခိုးတာဗောအဲမခိုးပါဘူးသူကအရင်တောင်းတာလေကြိုက်တာယူတကယ်မခိုးတော့တခွေးရငါ့ကိုပြန်ပါလာဟမ်ကဲငါတော့ပေးပါဘာနင်ပေးတော့မလဲအေးကောငါလိုက်မယ်လေရှိမငိုင်းဟဲ့ဒီမှာတယောက်တည်းနေရတာနဲ့ဟုတ်တယ်လေမကြောက်လားကြောက်ပါဦးကြောက်ပြန်ဘယ်လိုဟုတ်ပါရဲ့နော်ဒီမှာငါနေထီးလို့ရတယ်လေလူပေါ်ဟဲ့ကြောက်ကြမော့လာအဲ့လိုဒီနေရာလိုက်ကြပါဟာကြီးနဲ့ချင်းမိနေမိတယ်နဲ့ချစ်တာပဲကောင်းတာပေါ့ငုံတာမှမဟုတ်ဘူးမဟုတ်လေဟာကနင့်ကြီးသားစကားပြောနေတာလေအေးလေတိတာပဲနင်တို့ယောက်ျားရရလေဒီစကားလေးတစ်ခုပြောဖို့အသက်ချင်းကြာကြီးထိဆောင်နေကြတက်တီအောင်ကြည့်တော့မနင့်ချစ်တဲ့အချစ်ကလေဟိုးကောင်းနေပုံမှာရှိတယ်ဒူဝင်ကျဲကြီးလိုပဲလင်းလက်ဆုံးအတောက်ပါဆုံးအေးအမပြောနေလိုက်တာအကြီးကြီးကျဲကြီးတွေပြောနေလိုက်ကြားတယ်နင်ကောင်ချစ်တယ်ပါဟာနင့်ကိုချစ်တယ်阿伯伯ပေါက်ကြရပဲချင်းဒီလုံးနေပါလေ
လူဆိုတော့ကိုပါလွတ်လပ်ခွင့်ရှိရလေတေတီတီဆိုပါတော့ရိုးရိုးမလုံးနဲ့တော့ငင်းချစ်တော့ဖျက်ပြီးငါနားမှာတက်တက်လုံးထားလဲမရှင်းလားရမ်းပြီးဟောခဏလောက်ပြောပြစေရောငါဒီဘက်ကြီးရမှာငါနေနေရကြာပြီလေဒါနဲ့နေဘရောလောက်ပုံမှန်ပြန်ဖြစ်မယ်စဉ်းစားထားလဲအတိသေးဘူးခုလောလောဆယ်တော့ငါလုတ်ချင်အောင်လုတ်ပြီးငါပြောနေရဲအေးပါချိန်တန်နေ၅စီပြန်လာမယ်လို့ဆိုတာမမေ့နဲ့ပါထပ်ပြောမယ်ချိန်တန်နေ၅စီပြန်လာမယ်လို့ဆိုတာမမေ့နဲ့ငါတည်တယ်တော်တော်ကြရင်ဒိုးလိုက်တော့တော့သွားမယ်ရောမိတ်မင်းနေနဲ့ဒီလိုအင်တာနက်ခေတ်ကြီးမှာနေပဲချိန်ရောက်လာမလဲဆိုတော့ငါတိပြီးသားအမေနေကအချမ်းမြင်နေပါရလို့ပါလားဒါနဲ့ညနာမကောင်းပါလားငါစိတ်ညစ်နေတဲ့ချိန်နှမျိုးပဲရှိတယ်ပထမတစ်ခုကငါလှုပ်ရှင်နိုင်မလို့ရတဲ့ချိန်နောက်တစ်ခုကငါလှုပ်ရှင်နိုင်မလို့ရတဲ့ချိန်ပဲဒါပေမဲ့ဒီတစ်ခုကညပါရလေငါလှုပ်ရှင်တာလှုပ်လိုက်ရလေရရလားအနေုံးလေးတည်းလေကျင်းမကောင်းလေကပုံမောရလေ။နေလဲမောနေရပဲ။အေးငါလည်းမောရတယ်ဗျ။ဘာလို့ချောရလဲ။ဘာလို့ချောရလဲ။လက်ကြီး။ဘာလဲခလာမင်း။ငါလည်းဝင်ခံစားတစ်ခုရှိတယ်။ဟာလဲ။ငါလေဟိုးငါပေါရင်းကြနေတော့။သူများခင်းကြီးတောင်လာပြောင်းနေရဲ့။ဟဲ့ဘယ်ပြင်းလဲ။ကိုနီကနေအပေါ်ရခပါပါလေးပဲငါပညာပေးခိုင်းတာနော်ငါခံစားချက်တွေပါနေရလားဟုတ်ဘူးလေဒါပေမဲ့မင်းမင်းနဲ့အခုပေးရတာအပူရတာရှိရမလားဒါပေမဲ့မင်းမင်းရှင်းနေတယ်တော့ကောင်းမယ်ထင်တယ်ငါတို့ကအမှုမရှိဘဲနဲ့လက်ဆက်ဖြတ်နိုင်တဲ့ပုံကောင်းလားမင်းအကောင်တကယ်ကြိုက်နေတာမဟုတ်ပါဘူးနော်မဟုတ်ပါဘူးဒါပေမဲ့ခံစားချက်တော့နည်းနည်းရှိရပေါ့ချိန်တန်ကနေရှိပြန်လာရပြီလားဒီပေါက်ရလုံးလေငါဆုံးမဆုံးနဲ့နော်အေးပါဒီကိုကျင်းနေဆောင်တာအောင်နော်ဖျားတယ်နေမှာဆုံးနောက်တော့ပြီလငါဘာလုပ်လဲဆိုတာတတိထားမိတော့ပြီချင်းလဲဒါဆိုရှင်းလိုက်တော့လေချိန်ကျလာတာပေါ့စောကြီးရဲ့ရှင်းရမှာသူရဲရဲနဲ့ပတ်သက်နေလို့လုပ်မယ်
ไม่สิ้นแล้วเนี่ยคุณนี่อ๋อแล้วไม่พอป่าวเดี๋ยวหน้าจองนี่เปลี่ยนไปหมดป่ะสรุปชิไล่ตัวดิเนี่ยตะบอป่ะเปลี่ยนเลยถอยห่าบ้าอยู่ดินี่ก็ละก็เลิกเปลี่ยนเนี่ยนะสรุปห่ามันหลอกอ่ะไม่รู้ดิที่เราปูบิบิไปอ่ะมันชินล่ะนี่รบดูไม่มีเตมาวะไม่เจ้าง่าหนีไปเตยอ่ะเออว่าละไม่ใช่เนี่ยเอาส่งไว้ชี้อ่ะงารู้หนีไปบัวเนี่ยถั่วตัวดูหินชี้ให้ดูเดียวเลยไม่งั้นบัวเนี่ยถั่วซิชินล่ะอ่ะสนเนี่ยโอเคขนาดเปล่าแกสู้ว่ะเนี่ยต้องหวังแก乱都不了滴水天涯对吗面淡离骨一切代价在人生难不敢不提价一路啊那命满是多大那那真正的他给也灭土世界孤月之独立青年素被需要锻炼爱里的嘎啦阳光心把灭被等待你给懂那也不安静得要对你看忙的心能够也进不给把素人命真正的